မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်အကြောင်းကတော့စစ်မြေပြင်အရှုပ်ထွေးတွေနဲ့မွတ်စလင်အရေးဘယ်လဲဘာလဲဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်အာရကတက်တော်အေရဲ့ဘူးသီးတော်မျိုးသိမ်းတိုက်ပွဲအပြီးမှာမတူညီသည့်လူမျိုးစုအကြားလူခွင့်ရေးချိုးဖောက်သည့်ဆိုသည့်ဆွတ်ဆွဲမှုပိုပြီးပြင်းထန်လာပါရယ်ဘူးသီးတော်မှာအေကမွတ်စလင်နေအိမ်9000ခန်းကိုမိရှုကလူ100ခန်းကိုတပ်ဖြတ်ခဲ့ကြောင်းမွတ်စလင်အရေးလှုပ်ရှားသူများကဆွတ်ဆွဲနေကြပါရယ်အန်ယူဂျီလူခွင့်ရေးဝန်ကြီးကုလသမဂ္ဂအပါအဝင်တခြားအဖွဲ့အစည်းများလူပုဂ္ဂိုလ်များကလည်းမွတ်စလင်များအတွက်စိုးရိမ်ကြောင်းနဲ့မြေပြတ်အမှန်တရားကိုအေအေကထုတ်ပြန်ရန်ဖိအားပေးနေကြပါသည်။၎င်းဆွဆဲချက်များကိုအေအေကပြတ်သားစွာညှဉ်းဆန်းထားပြီးမြေပြင်တွင်မွတ်စလင်များအားအခက်အခဲမျိုးစုံကြားမှကျန်းမာရေးစာဝတ်နေရေးအစအစအရာရာကူညီပေးထားကြောင်းဓာတ်ပုံဗီဒီယိုနှင့်တကွထုတ်ပြန်ထားပါသည်။ထို့သို့မြေပြင်ရှုပ်ထွေးမှုကြောင့်မွတ်စလင်အရေးနဲ့ပတ်သက်၍နိုင်ငံရေးလေးလာသုံးသပ်သူအပါအဝင်ရခိုင်ဒေသခံများရဲ့သဘောထားအမြင်များကိုသတင်းဌာနကဆက်သွယ်မေးမြန်းထားပါတယ်။နိုင်ငံရေးလေးလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပုံမှာကျွန်တော်အမြင်ကတော့အာရခတက်တော်ကြီးရဲ့ထုတ်ပြန်ချက်သဘောထားတွေကိုကြည်ရသလောက်မွတ်စလင်အရေးနဲ့ပတ်သက်ပြီးလူမျိုးရေးအမုန်းပွားမှုမဖြစ်အောင်တော်တော်ကြိုးစားထိန်းသိမ်းခဲ့တာတွေ့ရတယ်။မွတ်စလင်နဲ့ပတ်သက်ပြီးတကယ်တမ်းပြဿနာဖြစ်အောင်လုပ်နေတာကစစ်ကောင်စီမွတ်စလင်အစွန်းရောက်အကြမ်းဖက်အဖွဲ့တွေဖြစ်တဲ့အာဆာ AIA ISO စတဲ့အဖွဲ့တွေကဖြစ်ဖို့ပုံများတယ်။ဘာကြောင့်လဲဆိုတော့စစ်ကောင်စီဖန်ဆီးထားတဲ့မွတ်စလင်အများအပြားကို AA ကလွတ်မြောက်တဲ့ဒေသတွေကိုကယ်ထုတ်တာတွေ့မြင်ရတယ်။ AA လိုအဖွဲ့အစည်းကြီးတွေနဲ့တဟဇာတာဖြစ်မဲ့ရည်ရွယ်ချက်ရှိတယ်လို့လည်းယုံကြည်တယ်။ AA ကိုဖိအားပေးတဲ့အဖွဲ့အစည်းတွေကအပြင်းမနားထောင်ရုံတသက်ပဲရှိတော့ပဋိပက္ခဖြစ်တဲ့နေရာမှာပထမဆုံးကြဆုံးသွားတာကတော့အမှန်တရားပဲပေါ့။အဲ့ဒီနောက်မှာတော့အမားရွတ်နေအပြန်လဲဆွဆွဲမှုတွေကတဘာဝပါပဲဟုပြောဆိုပါတယ်။စာရေးဆရာဝေဟင်အောင်ကပြောဆိုပုံမှာမြေပြင်မှာစစ်ပွဲကမပြီးသေးဘူးအဲ့ဒါကိုအထောက်ထားခိုင်ခိုင်လုံလုံမရှိဘဲဆွဆွဲတာကဆိုလုံးနဲ့အမှန်ကသူတို့ကိုသူတို့မွတ်စလင်တွေရဲ့ခေါင်းဆောင်မလို့သတ်မှတ်ရင်ဒီလောက်များတဲ့မွတ်စလင်တွေကိုအသက်ချမ်းသာရရမယ့်နေရာတွေကိုရွှေ့ဖို့လုံခြုံတဲ့နေရာတွေကိုပို့ဖို့အတွက်တတိပေးရမယ်ဖြစ်နိုင်ရင်စစ်ဖြစ်မဲ့အရေးရောင်မြင်ကလေးကအာရခတက်တော်နဲ့ညှိနှိုင်းပြီးတော့လွတ်မြောက်နေနေလွတ်မြောက်နေမြေတွေကိုရွှေ့ဖို့ကြိုးစားရမယ်အဲ့ဒီလူတွေအသက်လုံခြုံရေးနဲ့စားဝတ်နေရေးအတွက်စီစဉ်ဖို့လုပ်ရမယ်။အခုကောင်စစ်ပွဲမစခင်စစ်ကောင်စီတွေနဲ့ပေါင်းမယ်။အေအေကိုတနက်နဲ့အာကိုတိုင်မယ်။တဘာတွေရခိုင်နဲ့ဟိန္ဒူအပါအဝင်မျိုးနွယ်စုအိမ်တွေကိုမြေလံပြီးဖျက်ဆီးမယ်။တကယ်လဲတိုက်ကြတော့မနိုင်မသိပြီးတော့ဒီလောက်စစ်ဖြစ်နေချိန်မှာလူခွင့်ရေးနဲ့ကင်ပေါက်ပြီးတော့အေအေနောက်ကျောကိုဓာတ်နဲ့ထိုးတာဖြစ်တယ်ဟုသုံးသပ်ပြောဆိုပါရယ်။ရခိုင်ဒေသကနိုင်ငံရေးလေးလာသူတဦးကပြောဆိုပုံမှာလက်ရှိဘူးသီးတော်မောင်တော်အခြေအနေကရှုပ်ထွေးနေတဲ့ငကိုကလေးကအဲ့ဒီဘက်တွေမှာမွတ်စလင်လက်နက်ကိုင်အဖွဲ့တွေဖြစ်တဲ့အာဆာ AI ISO တို့ကရှိနေတဲ့အဲ့ဒီအဖွဲ့တွေကအခုနောက်ပိုင်းဘင်္ဂါဒေ့ရှ်ဘက်ကအလုံးရင်းနဲ့ဝင်လာပြီးစစ်ကောင်စီနဲ့ပူးပေါင်းနေတယ်။ဒီလိုရှုပ်ထွေးနေတဲ့အချိန်မှာအေအေကိုဆွဆွဲနေကြတဲ့အဖွဲ့တွေကသတင်းချက်လက်အမှန်ကိုမသိရဘဲရိုဟင်ဂျာအရေးကိုရှေ့တန်းတင်လိုက်တာဖြစ်တယ်။အခုလိုမခိုင်းလုံတဲ့သတင်းတွေကိုဖျက်နေတာကတော့ပဋိပက္ခဘက်ကိုပိုရောက်စေတာပေါ့။အေအေကတော့ရခိုင်ပြည်တွေကမတူကွဲပြားတဲ့လူမျိုးစုတွေတင်မြေရေးကိုအစဉ်တစိုင်းလုပ်နေတာရှိတယ်ဟုပြောဆိုသုံးသပ်ပါတယ်။ရခိုင်လူငယ်အမျိုးသမီးတဦးကတော့ဘူးသီးအောင်မြေပြင်အခြေအနေကိုတော့ကိုယ်တိုင်မြင်တွေ့ရတာမဟုတ်တဲ့အတွက်အဖြစ်အပျက်ကိုအတိအကျပြောဖို့အရန်ကိုခက်ခဲပါတယ်။အေအေစစ်ကောင်စီနဲ့အကြမ်းဖက်မွတ်စလင်လက်နက်ကိုင်တွေကြောင့်အရန်ကိုရှုပ်ထွေးနေတယ်။ဒါပေမဲ့ပြောရမယ်ဆိုရင်စီရေးအရာအထိနာတဲ့စစ်ကောင်စီဟာအကြမ်းဖက်ရခိုင်အကြမ်းဖက်လက်နက်ကိုင်မွတ်စလင်နဲ့ပူးပေါင်းပြီးရခိုင်မွတ်စလင်ကြားပြဿနာပိုကြီးထွားအောင်ပိုရှုပ်ထွေးအောင်နှီးပေါင်းစုံနဲ့ကြိုးစားနေတယ်။တမိုင်းတခြားစစ်ကောင်စီကမွတ်စလင်အပေါ်ကောင်းတဲ့လုပ်ရက်တွေမရှိခဲ့ပါဘူး။အေအေကတော့ရခိုင်ပြည်တွင်လူမျိုးဘာသာမရွေးအလုံးကိုတတ်နိုင်သလောက်အခက်အခဲကြားကကူညီနေတာကိုဆိုရှယ်မီဒီယာမှာရောအပြင်မှာပါတွေ့မြင်နေရတာရှိပါတယ်။အဲဒီလိုမျိုးကူညီပေးတာကိုထောက်ထားခြင်းအပြင်အေအေအနေနဲ့လူသားချင်းဆန်ဆန်ပဲဖြည့်ရှင်းလိုက်မယ်လို့ကျမကတော့ယုံကြည်ပါတယ်။နောက်ပြီးအေအေယူနီဖောင်းတွေဝတ်ပြီးရခိုင်စကားပြောတိုင်းအေအေလို့သတ်မှတ်လို့မရပါဘူး။အေအေကတကယ်မီးရှို့တယ်ဆိုရင်ခိုင်မာတဲ့တက်တယ်လို့တာပေါ့။ဘာတက်တယ်မှမရှိဘဲလက်ခံနိုင်ပါဘူးနောက်ပြီးအန်ယူဂျီနဲ့ရက်ဘက်အဖွဲ့စီ195ဖွဲ့တွေမှာတချို့လဲနှုတ်ထွက်တဲ့ statement ထုတ်တာတွေ့ရတော့သူတို့လဲရံဝါးဝါလို့ပဲမြင်နေဟု၎င်းကသုံးသပ်ပြောဆိုပါတယ်ရခိုင်ဒေသခံချင်းလူငယ်တဦးကလည်းဒီဖြစ်ရက်ကအတော်လေးကိုရှုပ်ထွေးတယ်လို့ဟိုဘက်ကမှန်နေဒီဘက်ကမှန်နေဆိုတာမျိုးကိုလည်းတထစ်ချပြောလို့ရတဲ့အခြေအနေမျိုးမဟုတ်ဘူးတေးကြတာကဖိနှိပ်မှုတန်ကိုမခံချင်လို့ဒေါ်လာရေးလုံနေကြတဲ့အထက်ဒီလိုမျိုးအေးရဲ့ဒီကာလဟာဒီလိုမျိုးလောက်ရက်ကလောက်ပါမလားနောက်တစ်ခုဒီအေရဲ့ကာလဟာစည်ရဲတစ်ခုတည်းဥတီနေတာမျိုးမဟုတ်ဘူးဒီတက်ပေါ်တဲ့လူမှုတဟဇာတာအပိုင်းတွေမှာလည်းလောက်ဆောင်လာတာမျိုးတွေတွေ့ရတယ်ဒါဟာသ
တို့တဖြည်းဖြည်းယုံကြည်မှုတည်ဆောက်တဲ့အပိုင်းကိုဦးတည်နေတာမျိုးတွေ့ရတယ်။မိရှိုးတဲ့ကိစ္စကိုခေါင်းရှုပ်ခံစရာမလိုပဲရိုးရိုးရှင်းရှင်းစဉ်းစားကြည့်လဲရပါတယ်။နောက်ဆက်တွဲမွတ်စလင်နဲ့ရခိုင်ရဲ့ဘလို့ဖြစ်လာမလဲမေးရင်ဖြေစရာတစ်ခုပဲရှိတယ်။ဘာမှထပ်ဖြစ်လာစရာအကြောင်းမရှိဘူး။ပုံမှန်အတိုင်းမဲ့အတူတူရောင်းဝယ်ဖောက်ကားကြမယ်။အတူတူရှင်တွဲနေထိုင်ကြမယ်။ဒါလ
မြင်ပါတယ်ဟု၎င်းရဲ့အမည်ကိုတုံ့တက်ပြောဆိုသွားကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တာချီလေးမြို့ရှိရေချောင်းရဲတပ်ဖွဲ့ဝမ်ပုံစခန်းကိုတရုတ်တမ်မတ်ကြီးတွားရောက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်တာချီလေးမြို့ရှိစစ်ကောင်စီပြည်ရေးဝန်ကြီးဌာနလက်အောက်ခံရေချောင်းရဲတပ်ဖွဲ့ခွဲဝမ်ပုံစခန်းသို့တရုတ်တမ်မတ်ကြီးတွားရောက်ခဲ့ကြောင်းသတင်းရရှိပါသည်မေလ၁၂ရက်မှာမြန်မာတိုင်းလာအိုနေဆက်ရွှေတရီကန်ဒေသတာချီလေးမြို့သို့စစ်ကောင်စီဌာနဆိုင်ရာများနဲ့တူတရုတ်တံမဲကြီးမစ္စတာချန်ဟိုင်းအဖွဲ့တို့တွားရောက်ပြီးလန်ချဲမဲကောင်ပူပေါင်းဆောင်ရွက်မှု LMC ရန်ပုံငွေဖြင့်ဆောက်လုပ်ထားတဲ့ရှမ်းပြည်နယ်ရေချောင်းရဲတပ်ဖွဲ့ဝမ်ပုံစခန်းကိုတွားရောက်ကြည့်ရှုခဲ့ပါတယ်။အဆောင်ကိုကွင်းစင်းလေ့လာခဲ့သောမြန်မာနိုင်ငံဆိုင်ရာတရုတ်တံရုံးကမေလ29ရက်မှာသတင်းထုတ်ပြန်ထားပါတယ်။ထို့ပြင်တရုတ်တံမဲကြီးမစ္စတာချန်ဟိုင်းနဲ့စစ်ကောင်စီတို့ကကင်းလေရီရန်နေရာကိုအုံပြုပြီးနေဆက်ပြတ်ကျော်ပြုမှုကျူးလွန်မှုတိုက်ဖျက်ရေးနဲ့အွန်လိုင်းငွေလိမ်လောင်းကစားပြုမှုကျူးလွန်ခြင်းများကိုလည်းပူရဲတိုက်ဖျက်နိုင်ရန်အတွက်ဆွေးနွေးခဲ့ကြောင်းထုတ်ပြန်ချက်မှာရေးသားထားပါတယ်။တရုတ်တံမဲကြီးတို့အဖွဲ့ဟာမြန်မာနိုင်ငံမှာလှူဒန်းထားတဲ့ရေပေါ်ကင်းလေရင်ဖြင့်ထိုင်းမြန်မာလာအိုနေဆက်ရွှေတရီကန်ရေပြင်သို့သွားရောက်ကာလေးနိုင်ငံပူးပေါင်းကင်းလေမှုအခြေအနေကိုကွင်းဆင်းလေ့လာပြီးတရုတ်နိုင်ငံဘက်မှအခြေစိုက်သည့်ရဲတပ်ဖွဲ့ဝင်များနဲ့လည်းတွေ့ဆုံခဲ့ကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့စစ်တွေမှာရိုဟင်ဂျာတွေစစ်တပ်နဲ့တပ်ဖို့အတင်းအဓမ္မထပ်မံစုဆောင်းခံနေရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေကအသက်18နှစ်နဲ့30ကျော်ကြားအရွယ်ရှိတဲ့ရိုဟင်ဂျာတွေကိုစစ်တပ်နဲ့တပ်ဖို့စစ်ကောင်စီကအတင်းအဓမ္မခေါ်ယူနေပြီးတင်းနှံတက်မဲ့လူမပေးရင်နိုင်ငံတကာအဖွဲ့တွေကိုထောက်ပံ့တဲ့ရိတ်ခါတွေနိုင်ငံတကာအဖွဲ့တွေကထောက်ပံ့တဲ့ရိတ်ခါတွေကိုခွင့်ပြုမှာမဟုတ်တဲ့ကြောင့်ချင်းချောက်နေတယ်လို့ဒုက္ခသည်တွေကပြောပါရယ်။မေလ29ရက်ကစလို့တက်ကယ်ပြင်အုံတော်ကြီးဘာစာရာဓာပိုင်တဲချောင်းစတဲ့စကန်တွေအပါဝင်ဒုက္ခသည်စကန်10ခုကျော်မှာစကန်တစ်ခုစီကနေလူအယောက်30ခန်းထုတ်ပေးရမယ်ဆိုပြီးအတင်းအဓမ္မခေါ်ယူနေတာလို့ဆိုပါရယ်။စစ်တပ်နဲ့တပ်ဖို့လူစည်ရင်းထုတ်မပေးရင်လစဉ်ထောက်ပံ့ပေးတဲ့နိုင်ငံတကာအဖွဲ့တွေရဲ့ရိတ်ခါတွေကိုခွင့်ပြုမှာမဟုတ်တဲ့ကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဖိအားပေးပြောဆိုနေတာလို့လုံခြုံရေးရအမည်မဖော်လို့တဲ့တက်ကယ်ပြင်ဒုက္ခသည်စကန်ကရိုဟင်ဂျာတအူးကပြောကြားကြောင်းသိရှိရပါသည်။